အားလုံးပဲမင်္ဂလာပါအင်းရဲ့ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း3ရဲ့ Lesson-16 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ရဲ့နံပါတ်ကငယ်ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကငယ် 2 4/7 by 3/5 e 1 3/7 လို့ပေးထားပါတယ်ကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်9လီ14ပါပေါင်းလိုက်ရင်18ပါ80/7ပဲဖြစ်ပါတယ်3/5 က3/5ပါe ဆိုတာမြောက်ချင်းမှာကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်ခွန်တလီခွန်မှာရရှိလာသောတန်ဖိုးသည် 10/7 ပဲဖြစ်ပါတယ်ခြေတရားတန်ဖိုးရှိပါတယ်9တလီ9ပါ9နလီ10ပါပိုင်းဝေတန်ဖိုးသည် 80/7 ပါပိုင်းခြေတန်ဖိုးသည် 6/7 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပိုင်းဝေအချင်းချင်းပိုင်းခြေအချင်းချင်းခြေလို့ရပါတယ်7နဲ့7နဲ့ခြေသွားပါမယ်6တလီ6ပါ6 3လီ18ပါရရှိလာသောတန်ဖိုးသည်3ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ